Photo launcher. Page 101. All. Okay, people you channel go jieshuoလေးလာနားဆင်နေကြတယ်ညမြင်ညီကောင်မများနဲ့တကွာခြားခြားသောမိတ်ဆွေညီကောင်မများအားလုံးမင်္ဂလာပါလို့ကျွန်တော်ပိုင်ဆိုးဝါနေနှုတ်ခွန်းဆက်တာပါတယ်ဟုတ်ကဲ့ဒီတစ်ခါမှာတော့ကျွန်တော်ဒါအားလုံးသိပြီးသားဖြစ်တဲ့ jieshuo plus ကိုကျွန်တော်ကိုယ်တိုင် modify လုပ်ထားတဲ့မြန်မာရိုးရာဆိုင်းတန်လေးနဲ့ modify လုပ်ထားတဲ့ပုံစံလေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ဟိုအရင်တစ်ခါတော့ကျွန်တော်တို့ဒါဘယ်လိုပြောရမလဲကိုအေးချမ်းပေါ့နော်ကျွန်တော်ဆရာကိုလည်းဖြစ်တဲ့ကိုအေးချမ်းတော့ဘက်ကိုဒီလိုအတန်ကြီးရဲ့နေရာမှာကျွန်တော်တို့ဒါမြန်မာဆိုင်းတန်လေးနဲ့စားထိုးမိတ်ဆက်ပေးဘူးပါတယ်နော်အဲ့ဒါ Android accessibility suite ပေါ့အခုကတော့ကျွန်တော် jieshuo plus ကိုကျွန်တော် modify လုပ်ထားတဲ့မြန်မာဆိုင်းတန်လေးနဲ့ကျွန်တော်မိတ်ဆက်ပေးကြပါတယ်မိတ်ဆက်ပေးခင်မှာကျွန်တော်ပြောကြားလိုတာကတော့ဒီအတန်လေးကိုဒါ sporting လုပ်ပေးတဲ့ဒါကုညီထောက်မှတ်ပေးတဲ့ကျွန်တော်ဆရာကိုကြီးချမ်းကိုကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်းကျွန်တော်ပြောချင်ပါတယ်အရင်ဆုံးကျွန်တော်တို့ channel ရဲ့ဝိုင်းတော်သားများနဲ့တကွာကျွန်တော်တို့အားလုံးရဲ့ကိုစားကျွန်တော် YouTube channel ကနေပြီးတော့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျအဲ့လိုပြောပြီးရင်ဆိုရင်တော့ဒါအခုဗီဒီယိုလေးကိုကြည့်ရှုနေတဲ့လူတွေထဲမှာအခုမှကျွန်တော်တို့ရဲ့ဗီဒီယိုလေးကိုစပြီးတော့ကြည့်ရတယ်ဆိုရင် like and subscribe လေးလုပ်ပေးသွားဖို့လဲမေတ္တာရက်ခံအပ်ပါတယ်ခင်ဗျပြီးတော့ကျွန်တော်တို့ရဲ့ဒါ for you ဆိုတဲ့အနေနဲ့ဒါ Facebook page ရဲ့ Telegram ရဲ့ဆိုပြီးတော့နှစ်ခုရှိပါတယ်အဲ့ channel လေးတွေမှာလဲလာရောက်ပြီးတော့ join လုပ်ပေးသွားဖို့လဲမေတ္တာရက်ခံအပ်ပါတယ်ခင်ဗျကဲအဲ့ဆိုတော့ဗီဒီယိုလေးကိုစလိုက်ကြအောင်တိတ်တော့ထွေထွေမရှိပါဘူးကျွန်တော်ဒီjieshuo black ရဲ့ပင်ကိုပါနဲ့သူ့ရဲ့ပင်ကို sound default တွေစားကျွန်တော်ကိုယ်တိုင်ဒါမြန်မာဆိုင်းတန်လေးနဲ့ modify လုပ်ထားတဲ့ပုံစံလေးပါကျွန်တော်ပြမယ်နော် downloaded service more downloaded service jieshuo plus provided jieshuo plus ဝင်လိုက်တယ်ဝင်လိုက်ပြီဆိုရင် screen reader accessibility ချက်လိုက်မယ် the service will allow jieshuo plus jieshuo plus welcome to commentary screen reader ဒီတန်လေးပေါ့နော်ကျွန်တော်ဒါဒီမှာရိုင်းတော့မဆိုပါဘူးကျွန်တော်အတန်နေတော့တက်နိုင်ဆုံးချိန်ညှိထားရပါတော့။ချိန်ဒါသူ့ကနေသူလေးသိနေရအောင်ဖြစ်အောင်ကျွန်တော်ဒေချာလုပ်ပေးထားပါတယ်လို့ပြီးတော့အရန်ကြီးကျယ်နေတဲ့အတန်တွေလည်းတိုးတဲ့ဟာတွေတိုးထားပါတယ်။ menu ဆွဲတဲ့အတန်ဒီအတန်နောက်ပြီးတော့ဒါ window တစ်ခုနဲ့တစ်ခုချိန်တာကြတော့ဒီအတန်ပေါ့နော်အပေါ်အောက်ဆွဲတာဒီအတန်ဒီလိုမျိုးဆွဲရမ်းမိုက်ပါလေလို့ကျွန်တော်တို့မြန်မာတန်စင်ကိုဒါတကယ်နှိမ့်ချိုက်ပြီးအားပေးတဲ့လူတွေရောမြန်မာဂီတကိုစိတ်ဝင်စားတဲ့ညီကိုတွေအတွက်ပါရောမိမိတို့နှစ်သက်ရင်တော့သုံးဖို့အတွက်ကိုဒါပြောချင်ပါတယ်နောက်ပြီးတော့ဒါ keyboard ရိုက်ရင်လည်းဒါဒီလိုမျိုးလေးဒီတန်လေးကျွန်တော်ထည့်ပေးထားပါတော့ဒါ long break ကတော့ဒီတန်ပါဒါကတော့ long break ပေါ့နော် long break တန်အဲ့လိုမျိုးခြားတော့တန်လေးတွေရှိပါသေးတယ်ဒီမှာကြည့်ဒီလိုမျိုးလေးပေါ့နော်ဒီလိုမျိုးအတန်လေးတွေမောင်းတန်လေးတွေပါပါတယ်တန်နေတော်တော်များများကိုစုံလင်အောင်ပြီးတော့တန်နိုင်ဆုံးလဲချိန်ညှိပြီးတော့ကျွန်တော်ထည့်ပေးထားတာပေါ့နော်ထည့်ပေးထားတယ်ဒီ jieshuo black ကဆိုရင်တော့အားလုံးသိပြီးသားပါနော်အားလုံးသိပြီးသားဟာကိုမှကျွန်တော်ကဒီကျွန်တော်ရဲ့ကျွန်တော်လိုချင်တဲ့ပုံစံလေးပေါ့နော်ကျွန်တော်လိုချင်တဲ့ပုံစံလေးကို modify ပြန်လုပ်ထားတာဖြစ်ပါတယ်ကျွန်တော်ဒီနေ့ကတော့ဒါ tutorial ဆိုတာထက်ကိုကျွန်တော်ကပြောရမယ်ဆိုရင်မိတ်ဆက်ပေးတဲ့သဘောမျိုးပေါ့နော်ကျွန်တော်အဲ့လိုမျိုးလုပ်ပေးထားရဆိုတာမိတ်ဆက်ပေးတဲ့သဘောမျိုးပါလို့နောက်ကြရင်လည်းကျွန်တော်တို့ရဲ့ for you telegram channel မှာပေါ့နော် telegram မှာ search box ကနေ for you လို့ရိုက်ချပြီးတော့ join လို့ရသလိုအဲ့ for you telegram channel မှာလည်းကျွန်တော်ကိုယ်တိုင်လုပ်ထားတဲ့ဒါ jieshuo လေးနဲ့ကျွန်တော်ဒါ modify လုပ်ထားတဲ့ jieshuo လေးနဲ့ကျွန်တော်မိတ်ဆက်ပေးသွားပါဦးမယ်လို့ပြီးတော့ Facebook page မှာလည်းကျွန်တော်တို့ရဲ့ for you Facebook page မှာလည်းနေ့စဉ်မိမိတို့ကြိုက်နေတဲ့ရာနေပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်နေရဖြစ်တဲ့အတွက် page ကို follow and like လုပ်ထားပေးဖို့လည်းမမေ့နဲ့တော့အခုကြည့်ရှုနေတဲ့ YouTube channel တွေကိုလည်း subscribe လုပ်ပေးကြပါလို့ပြောရင်းနဲ့ပဲဒီနေ့ဗီဒီယိုလေးကိုအဆုံးသတ်လိုက်ရအောင် okay အားလုံး bye bye